ကျွန်တော်ကတချင်းအထားလေးရေးနေတယ်ပြီးတော့စင်ကယ်အယ်ဘမ်အတွက်ကြိုးစားနေတယ်ပေါ့ပေါ့ပါမယ်ရော့ပါမယ်အဲ့လိုစလိုရော့လေးပေါ့နော်ပြီးတော့နည်းနည်းအမျိုးလေးပါမယ်ပေါ့အဲမှန်တော့ဒီနှစ်ကုန်တော့ပေါ့နော်ဒါပေမဲ့ပြောလို့တော့မရဘူးပေါ့2024လေးပဲဖြစ်ဖြစ်အဲ့ဆိုတော့အတွက်ရေးပြရချင်းပဲဖြစ်ဖြစ်ကျွန်တော်ကိုယ်တိုင်ဆိုတဲ့ချင်းပဲဖြစ်ဖြစ်အားပေးတဲ့အတွက်ကျေးဇူ